စညစ်ပါရောက်ကြတယ်မနေ့ကအိမ်လာကပေးရတော့မယ်ကိုကျင့်တရားမကောင်းတဲ့လူဆိုရင်ငါအလုပ်ထဲမှာဆက်ပြီးတော့မထားဘူးအင်းဒီငွေတွေကိုယူရတဲ့ဆိုရင်ပြန်ပေးဖို့အချိန်မီသေးတယ်နော်လူဆိုတာအမှားနဲ့မကင်းဘူးတတိယကျွန်တော်လူစင်းရဲ့စင်းမယ်ကျွန်တော်ရဲ့အခြေစာရိတ္တကျွန်တော်ရဲ့ကိုကျင့်တရားမစင်းရပါဘူးငါလုပ်ငန်းခွင်ထဲမှာဒါမျိုးဖြစ်တာတော့ငါနားလည်ပြီးလို့မရအောင်အဲ့တော့ဒီနေ့ကစပြီးတော့ဘယ်အလုပ်နားလိုက်တော့နော်ကျွန်တော်အလုပ်တော့မထုတ်ပါတတိယတတိပတ်သက်နဲ့ကျွန်တော်တကယ်မယူတာပါတတိယချက်ကွာချီအောင်မြင်မှုအထိန်းနိုင်တဲ့ဘောကွာဒီတော့အလုပ်လုပ်တာမမိုက်ဘူးကွာတုံးဆုပ်နဲ့ကြောက်နေလို့မရဘူးကွာဒီရကမှရဲတင်းဖို့လိုတယ်ကွာတော်လို့မဟုတ်ဘူးကိုကြီးပတ်ဝန်းကျင်ရဲ့အချိန်နဲ့ချိန်ကောင်ကြည့်ရတယ်ဟုတ်တယ်ကျွန်တော်ဝင်ကုန်လိုက်ဝင်ကုန်ပါကိုကြီးဒါတော့လေဒါပေါ့ကွာညာမင်းရတာကအဲ့ငမျိုးလောင်းလေကွာဘယ်သွားဦးလဲမင်းဟောကျွန်တော်လုံးမရှိလို့ဗျာလုံးသွားရှာဖို့မင်းရေပွဲရောက်မှာလုံးလို့တယ်မဟုတ်လားကွာဟုတ်တယ်ကိုကြီးကျွန်တော်ခုပွဲအောင်အလုပ်ပြုတ်လာလို့ကလေးကလည်းနေမကောင်းဆိုတော့ပတ်စံလူပဲလေအဲဒါကြောင့်အလုပ်တစ်ခုဖတ်ရှာမလို့ကိုကြီးငမျိုးကမင်းအလုံးမရှိငါတို့စီမင်းလာလိုက်ပါကွာမင်းကဒီမှာငါတို့အချိန်နေမင်းကြည့်ကြရမင်းငါတို့ဝေဆန်လို့မင်းကြည့်ကြရအချိန်နေမင်းစိုးကြရမင်းမတောင်းပါမင်းရော့မင်းကျွန်တော်မတော့တတ်လို့ပါကိုကြီးကျွန်တော်မတော့တတ်လို့ပါဝီးဆိုကရှာတဲ့လွယ်လွယ်လေးပါမောင်ကြီးမင်းကလွယ်တော်ကိုကန့်အောင်လုပ်နေတာဟောရက်ွက်ထဲမှာဘာကောင်းလဲဆိုတော့မင်းသိတာတို့အဲ့ငါတို့ချင်းမီကူလီတောင်းသားမှာမင်းရတယ်မင်းကကွာဆိုင်ကယ်လေးစီးဖြောင်လိုက်တာအဲ့လေးတလုံးရိုက်လူလိုက်တာနဲ့ဝေးဆိုတာစားမခတ်ပါဘူးကွာမင်းကမောင်မျိုးကလွယ်လေးပါကွာအဲ့လိုတော့ကျွန်တော်မလုပ်ရစေနဲ့ဗျာကျွန်တော်မလုပ်ရဲလို့ပါဒီပါကွာအေးအဲ့မင်းခက်ခဲရှိနေတယ်ကိုကြီးချင်းလို့ပြောပြရမင်းတော့လည်းမင်းကောတော်ကျွန်တော်ခွင့်ပြပါဦးနော်ဘာဖြစ်လဲဒီဘက်ခက်ချက်စင်းကြည့်တယ်အဲ့လိုခင်ဗျားကားဘလို့မောင်းလာခင်ဗျာဟာမင်းတို့ကကွာလမ်းကျင်ငါဖြည်းဖြည်းလေးမောင်းနေတာလေမင်းတို့ကကားဝင်နေတာဘာမှမပြောတော့ဗျာခင်ဗျာတော့ကားမှာပါပါမင်းတို့ဘာလုပ်တာမင်းတို့ဘာလုပ်တာကတော့ဘာလို့ထုတ်ဘာလို့ထုတ်ဟာထုတ်ဟောလိုက်ချက်မဆောင်တော့ခင်ဗျာမင်းတို့တောင်းလိုက်ရအောင်မင်းတို့ကပါသွားဘူးလေကွာဟဲ့ဝူးကောလာ要不我们可以啊？啊，これもロジャーまでじゃあちょっとフレーだ。ロジャーまでも。ちょっと。မင်းမမလို့လေမတူဘူးဘာလို့မဆိုးကောမတူဟာဒီဘယ်အောင်လဲခူရီလာနေပြေဘာမျိုးစစ်ပြေးတာရပါတယ်စီတော့ဖြစ်တယ်စီတော့ဖြစ်တယ်ကိုယ်ဓာတ်ထွက်နေလာ